သူပဲနော်ကိုမောင်ဒီမလို့တီးလို့တွေ့ဖို့ခက်နေပါတယ်ခင်မေရဲ့စမလေးတွေ့ကြနေပါတယ်မူရတဲ့ပြလို့အိမ်ကတီတော့မဆိုရင်ရပါတယ်ပါတယ်ပြောစကားတွေရှာလို့မရဘူးကိုယ်ကိုမောင်တဲ့မလို့တီးလို့တွေ့ဖို့ခက်နေပါတယ်ဖေမေရဲ့စမလေးပဲတွေ့ရင်ကြောက်နေပါတယ်မူရတဲ့ပြက်လို့အိမ်ကပြီးတော့မဆိုရင်ရပါတယ်ပြောစကားတွေရှာလို့မရဘူးကွယ်